အားလုံးပဲမင်္ဂလာပါရှင်အခွင့်အလမ်းတီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အခွင့်အလမ်းတီဗီချန်နယ်ရဲ့ပရိသတ်ကြီးတို့ကိုစောင့်ပါရှင်ကြည့်ကြည့်ရေးသားထားတယ်ကိုယ့်ရဲ့ပေါ်ဖော်မန့်ရီဗျူးအခြေအနေမကောင်းတော့ရင်ဘာလို့ကြမလဲဆိုတဲ့စောင့်ပါလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီကြောင်းလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်းတီဗီချန်နယ်ကိုလို
ကိုက negative review ရတာတာမျိုးဆိုရင်တော့ပိုဆိုးပါတယ်ဒီလိုချိန်မှာကိုကစိတ်ရှုပ်သွားတာဒါမှမဟုတ်ဒေါသထွက်တာမခံကျင်စိတ်ဖြစ်လာတာမျိုးတွေနဲ့ကိုယ့်ရဲ့ emotion ကိုမထိန်းနိုင်ပဲပြန်ဖြည့်ရှင်းမိကြတာမျိုးရှိတတ်ပါတယ်တကယ်လို့များ negative review ရလာခဲ့ရင်အရေးကြီးဆုံးကကိုယ့်ရဲ့ emotion ကိုထိန်းပြီးဘယ်လိုကင်တွယ်သင့်လဲဆိုတာကိုစဉ်းစားဖို့ပါပဲနံပါတ်၁အချက်ကတော့ကိုယ့်အတွက်အချိန်ခဏယူပါကိုယ့်အတွက် negative review ရလာခဲ့တဲ့ဆိုရင်ဒါကိုချက်ချင်းတုံ့ပြန်အပြေရှာဖို့မလိုပါဘူးကိုယ့်အတွက်သုံးသပ်ချိန်စဉ်းစားချိန်သာအဓိကလိုအပ်တာဖြစ်ပါတယ်ဒီအချိန်မှာကိုကစိတ်ခံစားချက်နဲ့ချက်ချင်းတုံ့ပြန်ပြောဆိုတာမျိုးက professional မဆန်တဲ့အဆင်မပြေတဲ့ဖြေရှင်းမှုမျိုးတွေသာဖြစ်နိုင်ပါတယ်။ဒါကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးကျမကိုအချိန်ခဏပေးပါလား။နောက်တရေကျမထပ်ဆွေးနွေးချင်ပါတယ်ဆိုတာမျိုးပြောဆိုနိုင်ပါတယ်။နံပါတ်2ကတော့အဖြေကိုဆွေးနွေးချိန်မှာတက်တက်ကြွကြွပါဝင်ပါ။ကိုရဲ့ supervisor ကကိုနဲ့အတူအဖြေရှာဆွေးနွေးနေချိန်မှာကိုကတက်တက်ကြွကြွပါဝင်ပြောဆိုပေးဖို့လိုပါတယ်။ဒီလိုမဟုတ်ပဲသူဆွေးနွေးနေတဲ့များကိုစိတ်မပါလက်မပါနားထောင်ပဲဆိုရင်ကိုယ့်ရဲ့တုံ့ပြန်မှုကသူ့ကိုစိတ်အနှောက်အယှက်ဖြစ်စေပြီးရေရှည်အတွက်လည်းမကောင်းပါဘူးကိုကဒီလောက်မှပဲဆက်ရှိနေရအောင်မသေးကြရင်တော့အပြူသဘောဆောင်တဲ့ပြောဆိုဆွေးနွေးမှုတွေနဲ့ပဲအဆုံးသတ်ရမှာဖြစ်ပါတယ်နံပါတ်3ကတော့အလွယ်တကူလက်မခံပါနဲ့ကိုကိုပေးတဲ့ feedback တွေကတကယ်ပဲမှန်ကန်မှုရှိလားကိုကခေါင်းဆောင်နေရမှာနေကြည့်ပြီးစဉ်းစားကြည့်ရင်ရောဒါရီကတဘာဝကြရလားဆိုတာသုံးသပ်တင်ပါတယ်review မှာခေါင်းဆောင်ရဲ့အာပေါ်တွေပဲကြားနေရပြီးအချက်အလက်တွေမပါဘူးဆိုရင်အလွယ်တကူလက်မခံပါနဲ့ feedback တွေနဲ့ပတ်သက်ပြီးကိုတယောက်ထင်းနဲ့မဆုံးဖြတ်နိုင်ရင်လောက်ဖို့ကင်ပတ်နဲ့တခြားသောခေါင်းဆောင်တွေကိုဝေဖန်ကြည့်ခိုင်းလို့ရပါတယ်အားလုံးကမဖြစ်နိုင်ဘူးမှားရင်းနေတယ်ဆိုတဲ့မှတ်ချက်ပေးရင်တော့ဒါကို supervisor နဲ့ပြန်ဆွေးနွေးပြောဆိုရမှာဖြစ်ပါတယ်လောက်ဖို့ကင်ပတ်တွေကိုမေးတဲ့အခါမှာတော့အယိုးသားဆုံးဖြေဖို့အမှန်အတိုင်းသုံးသပ်ပေးဖို့တောင်းဆိုရမှာပါနောက်ဆုံးအချက်ကတော့ပြင်ဆင်ရမယ့်အစိပ်ပိုင်းကိုရှင်းရှင်းလင်းလင်းသတ်မှတ်ပါ improvement ဖြစ်ဖို့လိုနေတဲ့အစိပ်ပိုင်းအတွက်ဆက်လက်လှုပ်ဆောင်ရမယ့်အလုပ်တွေအချိန်ကန့်သတ်ချက်တွေကိုရှင်းရှင်းလင်းလင်းမေးဖို့လိုပါတယ်ဒါပြီးရင်တော့တကယ်လှုပ်ဆောင်ရမယ့်လက်တွေ့ကျတဲ့ goal နဲ့ plan တွေချမှတ်ရပါမယ်ကိုကပူးပေါင်းဆောင်ရွက်မှုပိုင်းမှာအားနေနေတဲ့ဆိုရင်နှစ်ပတ်တစ်ကြိမ်ဖြစ်ဖြစ်ကိုတက်ကျွမ်းထားတဲ့ပညာရည်ထဲကနေတည်တည်နာလေးတွေကိုအများကိုမျှဝေတာမျိုးလုပ်နိုင်ပါတယ်တခြားဝန်ထမ်းတွေတင်ယူဖို့စိတ်ဝင်စားတဲ့အပိုင်းရှိရင်လည်းဒါကိုတင် जा ပေးတာမျိုးလုပ်နိုင်ပါတယ်။ကိုကလူမှုဆက်ဆံရေးပိုင်းမှာအားနေတာဆိုရင်နေကင်းထမင်းစားချိန်မှာတခြားသူတွေနဲ့အတူတူရောစားတာမျိုးစကားပိုပြောပြအောင်ဖန်တီးတာမျိုးလုပ်ဖို့လိုပါတယ်။ကိုလိုရမယ့်အရာကိုရှင်းရှင်းလင်းလင်းလုပ်ဆောင်ပေးပြီး goal နဲ့ plan တွေကိုလည်းတည်တည်ဆတ်ဆတ်ချမှတ်ပေးပြီးဆိုရင်တော့ဘာမှစိုးရိမ်နေဖို့မလိုတော့ပါဘူး။ပရိသတ်ကြီးတို့ရေအခုပြပြပေးခဲ့တဲ့အကြောင်းအရာလေးကတော့ကိုယ့်ရဲ့ performance review အခြေအနေမကောင်းတော့ရင်မလုပ်ကြမလဲဆိုတဲ့ဆောင်းပါးလေးကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရေဘလို့ feedback ပဲလာပါစေအတ္တိကကကို့မှာအခြေအနေမှန်ကိုလက်ခံရတဲ့ပြင်ရတဲ့စိတ်နဲ့စူးစမ်းရင်ရနိုင်ပါတယ်ဆိုတဲ့ group mindset ရှိဖို့ပါပဲ။ performance review ဆိုတာကလည်းငငယ်ကဆောင်းပါးတွေလိုပါပဲကြိုတင်ပြင်ဆင်ခွင့်ရှိပါတယ်။ကိုကစူးစမ်းပြင်ဆင်ထားတယ်ဆိုရင် positive review တွေမရနိုင်စရာအကြောင်းမရှိပါဘူးเนาะကြည့်ရှုနားဆင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်